ကဲကျွန်တော်တို့အမေးဖေလေးကြည့်အောင်ဒီတရားတွေသင်ရတာလေဖခင်နဲ့တွေ့နေရတယ်လို့မဖြစ်နေဘူးလားเนาะဆရာတော်ကြီးတွေနဲ့ဟာလားဒီရဲ့ကျေးဇူးတရားကြောင့်တန်ခါတော်အရှင်သူမြတ်ကြီးများကျေးဇူးဆရာအစဉ်ဆက်ကျေးဇူးကြောင့်ဖခင်ရဲ့တရားတော်ဖြစ်တွေ့နေရတာဖခင်ဟောနေတယ်လို့ပဲเนาะကျွန်တော်တို့ကဂျားတွေကနေပြီးတော့ဟာလားကိုစားလက်ဆင့်ကမ်းယူမဲရှိတယ်အဲ့တော့ဖတ်ကြည့်ဒီအရေးသင်နေရတာကညံရောပွင့်မနေဘူးလားစိတ်ကောမကြည်ဘူးလားတည်ငါဗဟံတည်ငါဗဟံကိလေသာတွေကွာနေဘလောက်အေးချမ်းလဲနော်ဒါကြောင့်တရားရဲ့ရတ္တတွေမှာတရားရဲ့ဂုံမှာသူ့အခါတာတဲ့နော်အစအလေအဆုံးကောင်းစွာဟောထားတယ်တဲ့အစဤကောင်းခြင်းဈာနာယုံနဲ့အပုစင်နေအလေဤကောင်းခြင်းကြည်ရင်ချမ်းသာတယ်တဲ့အဆုံးဤကောင်းခြင်းကျင့်ပြီးရင်လေကိလေသာကုန်ရာနိဗ္ဗာန်သို့ရောက်လာမရဘူးလား။ဒါကြောင့်ဈာနာယုံနဲ့အပူစီ၍ကြည်လင်ချမ်းသာကျင့်ပြီးကလည်းလွန်စွာငြိမ်းချမ်းနိဗ္ဗာန်နန်းသို့စခန်းသင့်အောင်လှမ်းပြင်ပို့ဆောင်နေသောဂုံတော်ဆိုတာသူအခါကြဂုံ။နော်ပေါင်းလိုက်တော့သွားခါကြပေါင်းလိုက်တော့သွက်ခါကြဂုံ။ဒါလေးကြောင့်ဒီတရားတွေနားတာကစိတ်ချမ်းသာတယ်ပြောနေရတာလေစိတ်ချမ်းသာပြောနေရတဲ့ဗဇက်ဒီအာဃဗဇက်ဖြစ်သွားတာခုမှဒါနင်းမို့ဆိုရင်ဒီဗဇက်ကပလိပလိနှုံးမထင်းနဲ့ဆိုတန်ဖတ်ပလာပရိပီတုနာရိဖရုတာရိမုသာရိနဲ့ညစ်ထင်းနေလားမညစ်ထင်းနေဒီအချိန်လေးဒီဘလောက်စင်ကြဲလေဒါကြောင့်ဒီတရားတော်တွေပူဇော်နေတဲ့အချိန်စင်ကြဲတယ်ကြက်မှန်နေရင်ရောဒါကြောင့်တရားတွေကိုကြက်ပူဇော်အဲ့ဒါဒီနှုတ်ကလေးဒီတန်ဖိုးရှိတဲ့ဗဇက်လေးဖြစ်သွားအောင်နော်ကျန်တဲ့အချိန်ဆိုရင်ဆရာတော်ကြီးတွေနှီးပေးထားတယ်ရေငုံနေတယ်ဟုတ်လားမဟုတ်လားကျမတို့လည်းတစ်ခုခုတော့ငုံထိုင်းမကောင်းလားကိုယ်တော်မဖြစ်စေနဲ့ပေါ့နော်ကဲ1985 86 89 98 မမေးပါတဲ့ရေးပေးထားတယ်ဟုတ်လားဒါကိုကြည့်ချင်းအပြင်ကင်္ဂဝိတရဏဝိတုဒ္ဓိတိနှစ်တိုင်းမမေးဘူးတဲ့85နဲ့86ဆိုနှစ်နှစ်ဆက်တိုက်85 86 89ဆိုတဲ့ဟာ3နှစ်သက်တိုင်မမေးပဲနဲ့ဈာတွေပြန်မေးတယ်98မမေးဘူးတခါ2006မမေးဘူးတဲ့ဆိုတော့အခု83ကနေစသွားပြီပေါ့နော်83ရှိရင်84ရှိမယ်85 86 89မမေးဘူးဒါဆိုရင်89မေးမယ်90မေးမယ်အဲ့ဒီကနေ98ထိတောက်လျှောက်မေးသွားမယ်98မမေးပြန်ဘူး98မမေးပြန်ဘူး96 2000ကနေပြီးတော့2005အထိမေးသွားမယ်2006မမေးဘူးပေါ့နော်ကဲမေးရင်ဘယ်နှပုတ်လဲဆိုညံလေးတက်ပြီးတော့ဖတ်သွားမယ်1983မှာနံပါတ်1ဖတ်ကြည့်အောင်ကျွန်တော်တို့အဲ့ဒါကိုကျွန်တော်မှတ်စုစာအုပ်မှာဒိတ်တွေတက်ပြီးသွားပြီ။ကျွန်မမိတ်ဆွေတို့ဒီဒိတ်နဲ့ပြန်ပြီးတော့တက်ပြီးသွားပြီလား။တက်ပြီးရင်တိုက်မယ်။မှတ်စုစာအုပ်စာမျက်နှာ63လို့မှတ်ထားပါ။မဖတ်တော့ဘူးနော်။ကဲနောက်တစ်ခု1984မေကွန်းလေးဖတ်ရအောင်။အဲ့ဒါဒီမှတ်စုစာကိုစာမျက်နှာ65ဟုတ်ပြီနော်ကုသိုလ်သောအကုသိုလ်သောဖြစ်မဖြစ်ဆိုတာသူတို့ရဲ့နှလုံးသွင်းနဲ့ဆိုင်တယ်လို့ရေးပြထားတယ်ဟုတ်ပြီနော်အဲ့ဒါကိုကိုယ့်ကိုဖြေပုံဖြေနည်းပြန်ကြည့်ပါနံပါတ်1ဒါကြောင့်ဟလာအခုကျွန်တော်တို့ကြည့်သွားတဲ့84မှာ2နှစ်2ပုတ်မေးတယ်ဆိုတာသိရပြီနံပါတ်1ပါတယ်လေသုံးမှမေးပြီးသားတဲ့ဒါဆိုနှစ်နှစ်ဆက်တိုက်ဒီမေးခွန်းကိုမေးလားမမေးဘူးလားမှတ်စုစာကိုစာမျက်နှာ63လို့မှတ်ထားဟုတ်ပြီနော်ကဲ1988တဲ့အခုကျမတို့က84ပြီးတာနဲ့ကြားထားသွားပြီမမေးပဲနဲ့အခု88မှာမေးတယ်ကဲမေးခွန်းလေးဖတ်ပါဦးမဆုစာဥစာမျက်နှာ68လို့မှတ်ထားပါအမေးဖြေပုံစံနဲ့ပြန်ကြည့်ပါနော်ကဲနောက်တစ်ခု89ရူပကာယနဲ့သမာကာယ
Ingin jangan jangan tak ibu tahu ni siapa ni, no? Pelak pelak ba. Tanggul ya kuzi, nampak masa sah sahnya nak kuzi ni leh siapa ni? Tanggul ya kuzi je. ก็มันนับไปบ่าวเลยอาจจะมาจะไปสองสิ่งนั้นคนเยอะสิ่งเดียวที่นั่นมีที่สองสิ่งนั้นมีที่กันข้อว่าจะไม่ดีพอบีบีเลยสักจะเพียดได้ปากกากระสุกอะไรอ่ะพี่ป่าเลยแต่จะไม่ใช่สองสามเนี่ยนะกูจะชอบลงมาบ้างครูกามีอะไรกูจะเอากูจะกันพอบีบว่าสุรากาปากกากระทันปากกาจานาปริยาสุรากาพี่เด็กจ้วยไม่ใช่สองสามเนี่ยนะกูจะคนลงมาบีบ้าง เราจะเรียนแบบจะบอกจะบอกสิเว้ยไม่เนี่ยเนาะกินข้าวที่จะบอกอันนี้เราเนี่ยบอกไม่รู้แต่นี่เป็นสิ่งที่เราเนี่ยบอกไม่รู้กูจะเนี่ยนี่กูจีอ๋อเนี่ยแบบจีไม่รู้จะบอกไม่รู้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 
ကာကြီးကမဆုဆောင်စာမျက်နှာ 96 အဲ့ဒီမှာမဆုဆောင်တဲ့ဒီမှာဖြေထားတာပိုရွေ့ပြည့်စုံနေပါလေဟုတ်ပါလားဟိုမှာကဝိတုကင်္ခဝိတရဏဝိတုဒ္ဓိတို့ပဲရိုးရိုးပြောဒီမှာကခန္ဓာ၅ပါး၌ဉာဏ်ယုံမြတာကိုသိတော့နာမရူပပရိစ္ဆေဒဉာဏ်ရရှိပြီးဆိုတာဘာလို့ကြီးရွယ်လဲဆိုတာအဘိဓမ္မာကြောရိုးလေးပြန်ယူထားတယ်ဒိဋ္ဌိဝိတုဒ္ဓိဖြစ်ဒိဋ္ဌိကင်္ခဝိတရဏဝိတုဒ္ဓိဖြစ်ဝိသိကိစ္စကိုတည်င်္ဂပဟံအား
ကြော်ရုံလေးမရှိဘူးလားဒါကြောင့်အခုဒီမှာမေးတာကသုလသောတပန်ကျမတို့မတ်စုထဲမှာပါတယ်သုလသောတပန်ကခင်ခါနဲ့ပဲပြောသွားတယ်ဟုတ်ပြီနော်ဒီမှာဘာကောက်ထည့်ပြထားလဲဒိဋ္ဌိဝိတုဒ္ဓိနဲ့စိုင်နာလေးပြန်ကောက်ထည့်ထားတယ်သဘောပေါက်ပြီနော်အဲ့ဒါလေးနဲ့ရေးထားပါတယ်အဲ့ဒီတော့ကျမတို့သူ့ရဲ့ဉာဏ်အစစ်နေနဲ့ဒီနေရာမှာခုနပြောသွားတယ်အဲ့ဒါရရပြီးတဲ့သက်တာရရပြီးတော့ထောက်တရားနောက်တစ်ခုမြဲသောကတိတွေရေးပေးထားပါတယ်เนาะအဲ့ဒါလေးပြန်ကြည့်ထားပါကဲ1995ရဲ့မှာနှစ်ပုတ်နေပါတယ်နံပါတ်1ကခဏမေးတယ်ဆိုတာသတိထားကြည့်ပေါ့နော်အဲ့ဒါဒီအမှတ်စုစာအောင်စာမျက်နှာ94ဖြစ်ပါတယ်ကဲနံပါတ်1အဲ့ဒါအမှတ်စုစာအောင်စာမျက်နှာ100ပရိသတ်မိဒမဲ့ပါဠိတော်၌မြတ်စွာဘုရားဟောတော်မူပုံဟုတ်ပါလားကဲနောက်တစ်ခု1996မှာတပုတ်ပဲမေးပါလေတပုတ်ကဘာလဲ
နာမေးတာပါပဲမဆုစာကိုစာမျက်နှာ93ဖြစ်ပါတယ်1998မှာကျမတို့တပုတ်ပါပဲကဲပူစောကြည့်အောင်ရေသာသနာ့ဘုရားဆယ်လေးပါသောသူရဲ့ကိုသိမိရသောကုသနာရှိသည်အလိုကတိရဲ့သေပါလေးကိုသေပါရှိသည်ပါလို့သုနာနာလို့ဖြစ်တဲ့ကိုလုံးနာတို့ကိုသိမိရသောယောဂီအဲဒုသုနာနာဝိပါဒိရှိသူပါမဆုစာအောင်စာမျက်နှာ93ဖြစ်ပါတယ်အဲ့ဒီမှာမှနန်ယုတ်တို့ရဲ့အကြောင်းကိုစူးစမ်းရှာဖွေပါသည်လို့အခြေလေးမှလေးအောက်မှာကြည့်လိုက်ရူပကာယရဲ့အကြောင်းတရား၅ပါးကိုသိရှိဖို့နာမကာယရဲ့အကြောင်းကိုသိရှိဖို့ဆိုပြီးတော့ဒါလေးကိုသူထည့်လိုက်တယ်ထည့်လာပြီးမှတ်စုစာအောင်စာမျက်နှာ94ဖြစ်ပါတယ်အဲ့ဒါလေးမှတ်ထားပေးပါဒါပြည့်စုံအောင်သူဖြည့်တာဖြစ်ပါတယ်ကဲ1996ဖြစ်ပါတယ်။ကျမတို့ဒီမေးခွန်းခဏခဏမေးတာကိုပြန်ပြီးကြောက်ချပေးထားတယ်။79မေးထားတယ်90မေးခဲ့တယ်95မေးခဲ့တယ်98မေးခဲ့တယ်အခုတစ်နှစ်ချားပြီးတော့96မှာမေးသွားတယ်ဆိုတော့ပေါ်သွားနော်။ကဲနောက်တစ်ခု2000ပြည့်မေးခွန်းဖြစ်ပါတယ်။မဆုစာအောင်စာမျက်နှာ93ဖြစ်ပါတယ်။နံပါတ်1နှစ်ပုတ်မေးပါပြီ။နံပါတ်2သောတနာရဲ့သောတော်ဝိသီနာရဲ့ဒေဝသေနာကိုဒေကံမှုသမတ်တိကိုခွဲတာပါကကာလစုကဖြစ်ပါတယ်။ဟုတ်ပါလား။မဆုစာအောင်စာမျက်နှာ96ဖြစ်ပါတယ်။2001ဖြစ်ပါတယ်။မဆုစာအောင်စာမျက်နှာ99ဖြစ်ပါတယ်ဥပဃာတကဒီဇဏကကံတဲ့သူကဟာလာဇဏကကံနဲ့အလားတူလားမတူလားဟိုကမိမိရဲ့ပရိသတ်တွေပုတိချိုးသူကပေးတယ်အခုကတော့ဇဏကကံရဲ့အကျိုးကိုတားမြစ်ပလိုက်တယ်ပြီးရင်သူ့ရဲ့အကျိုးကိုသူကပေးသွားတယ်နော်အဲ့ဒါလေးကြောင့်သူကစွန့်ရည်အနေနဲ့သူကပို့ကြောက်ဖို့ကောင်းလားမကောင်းလားကောင်းတယ်နော်နောက်တစ်ခု2002ဆိုပြီးရင်ဆိုတဲ့အကြောင်းဒါတစ်ဖြက်အဲ့ဒါကမဆုစာအောင်စာမျက်နှာ93နောက်တစ်ပိုင်းကတစ်ဖြက်ဆက်ပါမယ်အဘဲကိုသီလာဝိသနာဝိသုတိပေါ်ဒီကိုဒီလိုဒီနဲ့အကြောင်းကိုဆက်ဆက်ပြီးအောင်အဲ့ဒါလည်းမဆုစာအောင်စာမျက်နှာ93မှာပဲရှိပါတယ်ကဲ2003မေခွန်ဖြစ်ပါတယ်ခဏခဏမေးတယ်နော်ဒါမဆုစာအောင်စာမျက်နှာ94ကဲဆက်ပါမယ်အဲ့ဒီနေရာကျတော့ကျမတို့စောက်ထဲမှာအဲ့ဒါပြီးကြမပါအောင်เนาะမပါတဲ့အတွက်ကြောင့်ဒီရပဲတက်ရမယ်ညာတပရိညာနဲ့ပတ်သက်ပြီးတော့ကျမတို့ခုနကြည့်တဲ့နေရာမှာဟိုဘက်နေရာလေးပဲရှိလားမရှိလားအကြောင်းတွေကိုသိရှိရဲဆိုနည်းနည်းလေးတစ်ချက်လောက်ပြန်ကြည့်အောင်เนาะကျမတို့အဲ့ဒါမှတ်စုစာအောင်မှာကျမတို့မှတ်ခဲ့တယ်သူကပြီးကြမပါထားဘူးမပါဘဲနဲ့သူမေးသွားတယ်အပိုင်းဖြစ်တော့ကျမတို့မှတ်စုစာအောင်မှာစာမျက်နှာ96မှာအကြောင်းနဲ့တကွနံယုတ်ကိုတည်သောဉာဏ်ပညာသည်တိအပ်တိတိုက်သောတရားတို့ကိုပိုင်းခြားသိသောဉာဏ်ပညာညာတပညာမိဤဒါကကျမတို့ကျက်သင်ရတာဒါပဲပါတယ်ဒါနဲ့သူမေခွန်းကအဘယ်လက္ခဏာများကိုမှတ်သားတတ်သည်မှတ်သားသည်ကိုတဲ့
မှတ်သားပုံနမူနာနဲ့တကွာတွဲဆက်ဖော်ပြပါလို့ပြထားတယ်။ဒါကြောင့်ဒီမေကွန်းမြစ်အဖြေရဲ့ဘေးမှာလေအခုကျွန်တော်တို့မှတ်စစ်စာအုပ်စာမျက်နှာ69လို့တော့ညွှန်းထား။ဒါပေမဲ့အဲ့ဒီထဲမှာအပြည့်စုံမပါတဲ့အတွက်ကြောင့်ဒါကျွန်တော်တို့ရှာပြီးတော့ဖြေထားတယ်အပိုင်း။ဒါကြောင့်ဒီကနေကျဲရမယ်။ဟုတ်ပြီနော်။အဲ့တော့ပူဇော်လိုက်ရအောင်အဲ့ဒီအစဉ်ဒီဒိဋ္ဌိဝိတုဒ္ဓိအစဉ်မှာရှိတဲ့ညာတပရိညာပဲအခုကင်ခါကြရင်ဘာလာတော့မလဲအကြောင်းနဲ့တကွာနာယုတ်ကိုတည်သောဉာဏ်ပညာအစဉ်ကိုလည်းဘာလို့ပဲခေါ်တယ်လဲညာတပရိညာပဲညာတပရိညာဆိုတာကလည်းတိခိုက်တဲ့တရားတွေကိုပိုင်းခြားသိမှညာတဒါဆိုရင်နာမရူပဒိဋ္ဌိဝိတုဒ္ဓိစက္ကံမှာဓာတိနံဓာတိယုတ်လို့ပိုင်းခြားသိရင်ညာတကင်းခါမှာကြတော့နာယုတ်ရဲ့အကြောင်းကိုပိုင်းခြားပြီးမှညာတဒီလိုလေးဖြေရလိမ့်မယ်။ဒါကြောင့်ဒီနေရာမှာဓမ္မမိတ်ဆွေတို့အခုဒီမေခွန်းစာအုပ်မှာဖြေထားတာကယုတ်တရားနံတရားတို့ဤအတိတိသောသဘာဝလက္ခဏာကိုမှတ်သည်အစွားဖြင့်ပိုင်းခြားတယ်ဆိုတာအဲ့ဒါဘယ်အစွားနဲ့ပဲရှိသေးတယ်။ဒိဋ္ဌိပဲရှိသေးတယ်။အခုဒီမှာဓမ္မမိတ်ဆွေတို့ကဖြည့်စေခြင်းနဲ့ဒီမှာသဘောပေါက်သလား။ဘာပါဖြည့်ရမလဲ။ခုနကအကြောင်းလေးတကွဉာဏ်ယုတ်ကိုတည်သောဉာဏ်ပညာဗတ်သူကခေါင်းစဉ်ကအဘယ်လက္ခဏာလို့ပါထားတဲ့အတွက်ကြောင့်အခုဘယ်ကနေဆွဲယူဖြေထားရတာလဲကင်းခါမှာလက္ခဏာမမှတ်ဘူးအကြောင်းမှတ်တာဟုတ်သလားအခုသူကဘာနဲ့မေးထားတာလက္ခဏာနဲ့မေးတဲ့အတွက်ကြောင့်ကျမတို့ကဒိဋ္ဌိတွေကဆွဲဖြေထားရတယ်ဒါကြောင့်ဒီဖြေပေးမှာဒိဋ္ဌိဝိတုဒ္ဓိလို့တို့ထားကျမတို့ဒိဋ္ဌိဝိတုဒ္ဓိတုံးက2003တကယ်တော့ဒါ2000ဒိဋ္ဌိတွေကနေတွားရမယ်အပိုင်းဖြစ်သွားတာနားလည်ပြီလားကင်ခါနဲ့သာလာဆိုင်ရင်အဲ့ဒါအကြောင်းကိုပြောရမှာဟုတ်သလားဒါကြောင့်ဒီရဲ့ဘေးမှာဗာရင်အကောင်းလဲဒိဋ္ဌိဝိတုဒ္ဓိလို့တွေ့စေခြင်းဒီအဖြေကဘယ်အဖြေနဲ့ယူထားတာလဲဒိဋ္ဌိဝိတုဒ္ဓိဟုတ်တယ်နော်ဒီဘောင်ထဲမှာလာဝင်နေတယ်ဒါကြောင့်ဖြစ်နိုင်ဟိုဘက်ဆွဲထုတ်ရင်လည်းထုတ်လိုက်တကယ်လို့ကင်ခါဘက်မှာတော့ညာတလို့တိကျပါထားတယ်ဒိဋ္ဌိတုံးကညာတလို့မပါဘူးရှင်းနေနော်ဒါကြောင့်ညာတပရိညာလို့တွေ့တဲ့အတွက်ကြောင့်ကျမတို့ကကင်ခါတဲ့ဆွဲထည့်ထားတယ်ဒါပေမဲ့မေခွန်းကိုကြည့်လိုက်တော့အဘယ်လက္ခဏာနဲ့မှတ်သားတယ်ဆိုရရကင်ခါလက္ခဏာမမှတ်တော့ဘူးအကြောင်းမဲမှတ်တယ်ရှင်းလားမသိကျမပြောနေတာခေါင်းစဉ်ရညာတအရာရှင်းမှလည်းပါတယ်ကင်ခါဝိသရဏဝိသုဒ္ဓိဒီပရိညာရကိုပြောပါဆိုရင်ညာတပရိညာအဆင့်လေရှင်းအောင်ရှင်းလားမသိဘူးဒါကြောင့်ညာတပရိညာဖြစ်တဲ့အတွက်ကြောင့်ကင်ခါဝိသရဏတွေကိုဆွဲထုတ်ထားတယ်မေခွန်းကြည့်လိုက်တော့အဘယ်လက္ခဏာမှတ်သားတယ်လို့မေးထားတဲ့အတွက်ဒါဒိဋ္ဌိပဲ။ဒါကြောင့်ဒိဋ္ဌိဝိသုဒ္ဓိဒီလေပရိညာထဲမှာညာတတဲ့ပဲထည့်တာပဲ။တိသိတိတိုက်တဲ့တရားကဓာတိနံဓာတိယုတ်ရှင်းအောင်ရှင်းလားကျွန်မပြော။ဒါကြောင့်ဒီနေရာမှာညာတပရိညာမှာကင်ခါကြရင်အဲ့ဒါကင်ခါဝိသရဏဝိသုဒ္ဓိအတွက်ညာတပရိညာမိတော့ဉာဏ်ဒီဘယ်ရလဲလို့မေးရင်တော့လက္ခဏာမပါဘဲနဲ့အကြောင်းနေတကွနာယုတ်ကိုတည်တော့ဉာဏ်ဖြစ်ပါတယ်လို့ပြောရမယ်။ဘလို့အကြောင်းကိုပိုင်းခြားသိတယ်လေလို့ဆက်မေးရင်ဒီစာမျက်နှာ69မှာပါလားမပါဘူးလားအတိဘဝမှာအတိဘဝ၌ကံကူသောအကြောင်းကြောင့်ဖြစ်သောခန္ဓာတို့ရှိခဲ့တယ်ထိုခန္ဓာသည်အတိမှာပဲချုပ်ခဲ့တယ်ဒီပုံစံနဲ့ဖြေပေးရမယ်သဘောပေါက်တယ်နော်ဒါကြောင့်မေခွန်းလေးကသူကညာတလို့သိမ့်ပြီးသုံးပြီးတော့လက္ခဏာနဲ့ထည့်တဲ့အတွက်လက္ခဏာတို့မှတ်သားပုံကိုနမူနာဆိုတကယ်တမ်းပြောရင်အဲ့ဒါကျမတို့ဒိဋ္ဌိဝိတုဒ္ဓိနဲ့ဖြေထားတာရှင်းအောင်ရှင်းနေနော်ကဲတော့မှတ်သားပုံကိုနမူနာပြပါလို့လေသူကလာထားတော့ဘယ်လိုမှတ်ရမလဲဟောင်းပြန်ခြင်းလက္ခဏာရှိသောတရားသည်အဲ့ဒါကိုကကင်ခါလားဒိဋ္ဌိလားဒိဋ္ဌိဒါကြောင့်ဒီဖြေသည်ကင်ခါမဟုတ်ဘူးဒိဋ္ဌိဝိတုဒ္ဓိဒါကြောင့်ဒေါင်းလိုက်ကလေးရေးပြီးတော့ဒိဋ္ဌိဝိတုဒ္ဓိညာတပရိညာအရယူရင်ကင်ခာသူမေကွန်းအဲ့လိုယူသွားတဲ့အတွက်ဒါကြောင့်ညာတပရိညာဆိုတာဒိဋ္ဌိဝိတုဒ္ဓိမှာလည်းရှိပါသည်ဒါကြောင့်ကျမတို့ဒီမေကွန်းကိုယူနိုင်ရင်ဒိဋ္ဌိဝိတုဒ္ဓိနဲ့တွဲချက်လိုက်ကင်ခာအတွက်ကိုလည်းတီးကြလေးကိုယ့်အကိုယူပြီးတော့ချက်ထားလိုက်နားလည်ပြီနော်ကဲဒါမီးလေးပြောပါတယ်ကဲနံပါတ်3ဒါကြောင့်နံပါတ်3ဖြစ်သွားတယ်2003သည်3ဘုတ်ဖြစ်သွားတယ်တွေ့သလားကဲဖတ်ပါဦးမဆုစာအောင်စာမျက်နှာ102လို့ရေး
ကဲကျွန်တော်တို့ဘယ်တစ္ဆာကိုမှတ်ပြီးပြီလဲသမုဒိယတစ္ဆာပယ်တယ်လို့မပါဘူးသိုံလေးပဲရှိသေးတယ်တဲ့2004ဒါတစ်ဖြတ်ဖြစ်ပါတယ်မှတ်စုစာကိုစာမျက်နှာ69နောက်တစ်ဖြတ်ဆက်ဖတ်ပါအောင်မဆုစာစာမျက်နှာ100ကဲ95ဖြစ်ပါတယ်။ကဲ2006ဖြစ်ပါပြီဖတ်ပါမယ်။အဲ့တော့ကျမတို့ဟိုမှာတော့2006မမေးပါလို့ရေးထားနော်။ဒီမှာကျတော့2006ကြီးပါမနေဘူးလား။အဲ့မှားနေပြီချင်းနဲ့နော်ပြန်ကြိုက်ပြန်ကြည့်ရလိမ့်မယ်။2006မမေးပါမို့2006တော့မေးလားမမေးဘူးလားမမေးတာပါရေးတယ်2009ဖြစ်လိမ့်မယ်နော်2009မမေးပါလို့ရေးရမယ်ဘာလို့လဲဒီကဘယ်ဖြစ်လဲ2009အထိကျင်လိုက်ပါနော်2009မမေးပါလို့ရေးရမယ်2006ကြီးမေးလားမမေးဘူးလားမေးထားတယ်ကဲဖြစ်တတ်ပြတတ်သောလောကကြီးအစစ်စစ်ဖြစ်ပုံသဘာဝဆိုမတ်ဆုစာဟုစာမျက်နှာ68ပါလောကဖြစ်ပုံရှုမြင်ခြင်းဆိုပြီးကျွန်တော်တို့မှတ်ခဲ့ပြီးဖြစ်ပါတယ်ကဲဒါဆိုရင်ကျမတို့ကင်ခါပြီးပြန်ပါပြီကျွေးနှစ်ခုရှိနေပါပြီเนาะစာမွေးမေခွန်းလေးတွေဖြေဖို့တွေရှိပါမယ်အဲ့တော့သက်ဆိုင်ရာစာမွေးဖြေမဲ့သူများချက်ထားပါเนาะကျမတို့ရက်သတ်မှတ်ပေးပါမယ်ကဲကျမတို့ဒီနေ့ဒီလောက်နေရက်ကြရအောင်